မင်္ဂလာပါမြန်မာ platform ရဲ့ဒီနေ့တာသတင်းများစူးစီးတင်ဆက်မှုစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစဉ်တွေကတော့မြောင်းမြအကျဉ်းထောင်တွင်ညှဉ်းပန်းနှိပ်စက်မှုရှိမရှိတွားရောက်စစ်ဆေးခဲ့တယ်လို့လူ့ခွင့်ရေးကော်မရှင်ထုတ်ပြန်တယ်ဆိုတဲ့သတင်းမိဘများခွင့်ပြုဝေးမှကျောင်းသားကျောင်းသူများကိုကိုဗစ်ကာကွယ်ဆေးထိုးပေးမယ်ဆိုတဲ့သတင်းယခုဗန္ဒာနှစ်17လအတွင်းနိုင်ငံခြားရင်းနှီးမြှုပ်နှံမှုရခိုင်ကာလအတူထက်ကန်ဒေါ်လာ2ဘီလီယံနီးပါးလျော့နည်းတယ်ဆိုတဲ့သတင်းနိုင်ငံတွေကထွက်ခွာဖို့အာဖဂန်ပြည်သူယာနဲ့ချီတို့ကကပူးရှိနိုင်ငံကူးလက်မှတ်ရုံးရှိတန်းစီဆောင်ဆိုင်နေဆိုတဲ့ထိုင်းနိုင်ငံရဲ့တမိုင်းဝင်အယုဒ္ဓယမြို့မှာရေလွှမ်းမှုကြောင့်ဖျားကြောင်အဆောက်အအုံများရေနှိမ့်မြုပ်တယ်ဆိုတဲ့စတာတွေပဲဖြစ်ပါတယ်ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တဲ့ပုတ်ကတော့မြောင်းမြအကျဉ်းထောင်တွင်ညှဉ်းပန်းနှိပ်စက်မှုရှိမရှိတွားရောက်စစ်ဆေးခဲ့တယ်လို့လူ့ခွင့်ရေးကော်မရှင်ထုတ်ပြန်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်မြောင်းမြအကျဉ်းထောင်တွင်ညှဉ်းပန်းနှိပ်စက်မှုရှိမရှိတွားရောက်စစ်ဆေးခဲ့တယ်လို့မြန်မာနိုင်ငံအမျိုးသားလူ့ခွင့်ရေးကော်မရှင်ကထုတ်ပြန်လိုက်ပါတယ်အကျဉ်းထောင်တွင်ညှဉ်းပန်းနှိပ်စက်မှုရှိမရှိပါဝင်အကျဉ်းသားတို့ရဲ့အနေဆုံးရရှိမဲ့အခွင့်အရေးများနဲ့ပတ်သက်ပြီးမြောင်းမြအကျဉ်းထောင်နဲ့မြောင်းမြမြို့ပေါ်ရှိရဲစခန်းတရားရုံးချုပ်ခန်းတို့ကိုတွားရောက်စစ်ဆေးခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံအမျိုးသားလူ့ခွင့်ရေးကော်မရှင်မှကော်မရှင်ဖွဲ့ဝင်ဦးကျော်စိုးနဲ့ဦးကျော်မြင့်တို့ဦးဆောင်တဲ့ကြီးစုစစ်ဆေးရေးဖွဲ့သည့်အော်တိုဘာလ9ရက်နဲ့6ရက်နေ့တွေမှာမြောင်းမြအကျဉ်းထောင်နဲ့မြောင်းမြမြို့ပေါ်ရှိရဲစခန်းတရားရုံးချုပ်ခန်းတို့ကိုကျန်းမာရေးဝန်ကြီးဌာနမှထုတ်ပြန်ထားတဲ့ COVID-19 ရောဂါကာကွယ်ထိန်းချုပ်ရေးဆိုင်ရာညွှန်ကြားချက်သတိပေးချက်စီကံချက်များနဲ့ညီတွားရောက်ကြည့်ရှုစစ်ဆေးခဲ့တာဖြစ်တယ်လို့ဆိုပါတယ်။ကြည့်ရှုစစ်ဆေးရမှာကော်မရှင်ဥပဒေပြဋ္ဌာန်းချက်များနဲ့ညီအကျဉ်းသားအကျဉ်းသူအချုပ်သားအချုပ်သူများကိုအုပ်စုခွဲ၍တွေ့ဆုံကအကျဉ်းသားတို့ရဲ့အနေဆုံးရရှိမဲ့အခွင့်အရေးဖြစ်တဲ့နေထိုင်စားသောက်မှုအခြေအနေများကျန်းမာရေးစောင့်ရှောက်မှုရှိမရှိထောင်ဝစားပစ္စည်းများပြည့်စုံစွာရရှိမှုရှိမရှိရတဲ့ရထိုက်တော့အသုံးဆောင်ပစ္စည်းများရရှိခြင်းရှိမရှိနဲ့အကျဉ်းထောင်တွင်ညှဉ်းပန်းနှိပ်စက်မှုရှိမရှိတို့ကိုမေးမြန်းမှတ်တမ်းတင်ခြင်းတူချင်းတစ်ဆုံလိုသူအကျဉ်းသားအကျဉ်းသူချုပ်သားချုပ်သူများနဲ့တွေ့ဆုံက၎င်းတို့ရဲ့တင်ပြချက်များကိုမှတ်တမ်းတင်ထားခဲ့တယ်လို့ဆိုပါတယ်။ထို့နောက်ကြည့်ရှုစစ်ဆေးအဖွဲ့ရဲ့ခီးစဉ်များတွင်စစ်ဆေးတွေ့ရှိချက်နဲ့အကြံပြုချက်များကိုလိုအပ်သလိုအရေးယူဆောင်ရွက်ပေးနိုင်ရေးအတွက်သက်ဆိုင်ရာသို့အကြံပြုပေးပို့သွားမယ်လို့မြန်မာနိုင်ငံအမျိုးသားလူ့ခွင့်ရေးကော်မရှင်ကထုတ်ပြန်ထားတာလည်းဖြစ်ပါတယ်။မိဘများခွင့်ပြုပေးမှာကျောင်းသားကျောင်းသူများကိုကိုဗစ်ကာကွယ်ဆေးထိုးပေးမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။အသက်12နှစ်မှ18နှစ်အောက်ကျောင်းသားကျောင်းသူများကို COVID-19 ရောဂါကာကွယ်ဆေးထိုးနှံပေးရန်မိဘများထံမှခွင့်ပြုချက်တောင်းခံပြီးမှသာဆေးထိုးပေးမှာဖြစ်တယ်လို့ကာကွယ်ဆေးထိုးစီမံချက်ထံမှသိရပါတယ်။2021ခုနှစ်ဇွန်လမှာကျောင်းအပ်နှံထားတဲ့ကျောင်းသားကျောင်းသူများကိုတနိုင်ငံလုံးတိုင်းတာနေဖြင့်အောက်တိုဘာလ12ရက်မှာစတင်ထိုးနှံပေးသွားမှာပါ။ဆေးထိုးရမှာကျောင်းကားများဖြင့်စုရက်သို့ခေါ်ဆောင်မှာဖြစ်ပြီးကိုဗစ်ကာကွယ်ဆေး Sinovac ကိုတစ်ကြိမ်လျှင်3.5 မီလီဖြင့်၄ပတ်ကြာထိုးနှံပေးမှာဖြစ်တယ်လို့ဆိုပါတယ်။လက်ရှိပြည်တွင်းမှာ Sinovac ကာကွယ်ဆေး9သိန်းကျော်ရှိပြီးလာမယ့်ရက်ပိုင်းတွင်တရုတ်နိုင်ငံမှလှူဒါန်းတဲ့ကာကွယ်ဆေး2တန်းထပ်မံရောက်ရှိမည်ဖြစ်ကလူဦးရေ2တန်းနီးပါးထိုးနှံပေးရရည်မှန်းထားတယ်လို့သိရပါတယ်။အဆိုပါကာကွယ်ဆေးကိုတရုတ်နိုင်ငံမှာအသက်3နှစ်မှ18နှစ်အထိထိုးနှံရန်အရေးပေါ်အသုံးပြုခွင့်ပေးထားပြီးတရုတ်၊ချီလီ၊ကမ္ဘောဒီးယားတို့မှအများအပြားထိုးနှံထားကြတာလည်းဖြစ်ပါတယ်။ယခုဗန္ဒာနှစ်17လအတွင်းနိုင်ငံခြားရင်းနှီးမြှုပ်နှံမှုရခိုင်ကာလအတူထက်ကန်ဒေါ်လာ2ဘီလီယံနီးပါးလျော့နည်းတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မြန်မာနိုင်ငံမှာယခု2020-2021ဘဏ္ဍာနှစ်17လအတွင်းလာရောက်ရင်းနှီးမြှုပ်နှံတဲ့နိုင်ငံခြားရင်းနှီးမြှုပ်နှံမှုပမာဏသည်ရခိုင်ဘဏ္ဍာနှစ်ကာလတူထက်အမေရိကန်ဒေါ်လာ2ဘီလီယံနီးပါးလျော့နည်းနေတယ်လို့ရင်းနှီးမြှုပ်နှံမှုနဲ့ကုန်တွေများညွှန်ကြားမှုဦးစီးဌာနထံမှသိရပါတယ်။ယခုဘဏ္ဍာနှစ်17လအတွင်းနိုင်ငံခြားရင်းနှီးမြှုပ်နှံမှုအမေရိကန်ဒေါ်လာ3.8ဘီလီယံဝင်ရောက်ခဲ့ပြီး2019-2020ဘဏ္ဍာနှစ်ကာလတူကနိုင်ငံခြားရင်းနှီးမြှုပ်နှံမှုအမေရိကန်ဒေါ်လာ9.5ဘီလီယံကျော်ဝင်ရောက်ထားတာကြောင့်ရခိုင်ဘဏ္ဍာနှစ်နိုင်ငံခြားရင်းနှီးမြှုပ်နှံမှုပမာဏကိုပြည့်မီရန်ကန်ဒေါ်လာ2ဘီလီယံနီးပါးလိုအပ်နေသေးတာဖြစ်ပါတယ်။ယခုဘဏ္ဍာနှစ်အောက်တိုဘာ1ရက်မှဩဂုတ်လကုန်ထိနိုင်ငံခြားရင်းနှီးမြှုပ်နှံမှုလုပ်ငန်းပေါင်း45ခုကိုခွင့်ပြုပေးခဲ့တယ်လို့ဆိုပါတယ်။ရင်းနှီးမြှုပ်နှံမှုလုပ်ငန်းများနဲ့စွမ်းအင်ကဏ္ဍမှာအများဆုံးရင်းနှီးမြှုပ်နှံပြီးစုစုပေါင်းနိုင်ငံခြားရင်းနှီးမြှုပ်နှံမှုပမာဏရဲ့80%ကျော်ရှိကကန်ဒေါ်လာ3.121ဘီလီယံတန်ဖိုးရှိတယ်လို့သိရပါတယ်။ထို့နောက်ကုန်ထုတ်မှုကဏ္ဍမှာကန်ဒေါ်လာ262တန်းကျော်ပို့ဆောင်ရေးနဲ့ဆက်သွယ်ရေးကဏ္ဍမှာကန်ဒေါ်လာ133တန်းကျော်ဟိုတယ်နဲ့ခီးသွွားကဏ္ဍမှာကန်ဒေါ်လာ81တန်းကျော်အခြားဝန်ဆောင်မှုကဏ္ဍမှာကန်ဒေါ်လာ103တန်းကျော်စက်မှုကဏ္ဍမှာကန်ဒေါ်လာ28တန်းကျော်ဝင်းမြူရေးနဲ့ရေလုပ်ငန်းမှာကန်ဒေါ်လာ19တန်းကျော်စိုက်ပျိုးရေးကဏ္ဍမှာကန်ဒေါ်လာ10တန်းခန့်နဲ့အင်ချမ်းမြေကဏ္ဍမှာကန်ဒေါ်လာ8တန်းခန့်စသဖြင့်ရင်းနှီးမြှုပ်နှံခွင့်ပြုခဲ့တာလည်းဖြစ်ပါတယ်။ဆက်လက်ပြီးနိုင်ငံတွေကထွက်ခွာဖို့အာဖဂန်ပြည်သူယာနဲ့ချီကကပူးရှိနိုင်ငံကူးလက်မှတ်ရုံးရှိတန်းစီဆောင်ဆိုင်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။နိုင်ငံတွေကထွက်ခွာတော့ဖို့အာဖဂန်ကပူးမြို့တော်ကနိုင်ငံကူးလက်မှတ်ရုံးရှိမှာလူပေါင်းယာနဲ့ချီစုဝေးဆောင်ဆိုင်နေကြတာကိုတွေ့ရပါတယ်။
လာမယ့်စနေနေ့ထိနိုင်ငံကူးလက်မှတ် passport ရုံးကဝန်ဆောင်မှုပေးမှာမဟုတ်ဘူးလို့အာဏာပိုင်တွေကရှင်းလင်းပြောကြားထားတော့လည်းပဲမနေ့ကဗုဒ္ဓဦးနေ့မှာနိုင်ငံတွေကထွက်ခွာဖို့စိတ်ဆန္ဒပြင်းပြနေပြီးအပူတပြင်းမျှော်လင့်နေတဲ့အရေးအတွက်ရာကျော်တဲ့လူအုပ်ကြီးဟာရုံးရှိမှာစုဝေးရောက်ရှိခဲ့ကြတာဖြစ်ပါတယ်။နိုင်ငံကူးလက်မှတ်ရုံးဟာယခုရက်သက်တစ်ပတ်အတွင်းပြန်လည်ဖွင့်ပေးလိမ့်မယ်လို့ကြေညာပြီးတဲ့နောက်တာလီဘန်လုံခြုံရေးအာဏာပိုင်တွေကအမိန့်ညွှန်ကြားချက်ကိုပြန်လည်ထိန်းဖို့ရာ passport ရုံးရှိကလူအုပ်ကြီးကိုတားဆီးဟန့်တားခြင်းတွေလည်းရှိခဲ့ပါတယ်။အာဖဂန်ပြည်သူတွေကနိုင်ငံကူးလက်မှတ်ရုံးရဲ့အရှိအုတ်တိုင်းအရန်တားဆီးတွေကြားကသူတို့တွေရဲ့ရှောက်လွှာတွေကိုအာဏာပိုင်တွေလက်ထဲအရောက်ကန်ဖို့ကြိုးစားနေကြကြတာကိုလည်းတွေ့ရပါတယ်။ဒီမြင်ကွင်းဟာဆိုရင်ကဘူးလေဆိပ်မှာအမေရိကန်တပ်တွေရဲ့စုခွာခြင်းနဲ့ကယ်ဆယ်ရေးနောက်ဆုံးအဆင့်လှုပ်ဆောင်နေတဲ့အခြေအနေမှာစိတ်မသက်မသာကမောက်ကမဖြစ်တဲ့မြင်ကွင်းလည်းဖြစ်ပါတယ်။ဩဂုတ်လမှာအာဖဂန်နိုင်ငံဟာတာလီဘန်တွေရဲ့လက်ထဲရောက်ခဲ့တဲ့အချိန်ကတည်းကစလို့နိုင်ငံကူးလက်မှတ်ရုံးကိုပိတ်ထားခဲ့တာဖြစ်ပြီးအဲ့ဒီကတည်းကနိုင်ငံတွေကနေထွက်ခွာသွားဖို့လူပေါင်းများစွာတောင်းတင်ကြံရစ်နေခဲ့တာလည်းဖြစ်ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ထိုင်းနိုင်ငံရဲ့သမိုင်းဝင်အယုဒ္ဓယမြို့မှာရေလွှမ်းမှုကြောင့်ဖျားကြောင်အဆောက်အအုံများရင်းနှီးမြုပ်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ဗုဒ္ဓဦးနေ့ကမိုးသည်ထန်စွာရွာသွန်းမှုကြောင့်ထိုင်းနိုင်ငံရဲ့တိုင်းနယ်ပြည်နယ်အနှံ့မှာရေကြီးမှုဖြစ်ပွားခဲ့ပြီးသမိုင်းဝင်မြို့တော်အယုဒ္ဓယမြို့မှာလည်းဖျားကြောင်အဆောက်အအုံများလည်းရင်းနှီးမြုပ်မှုဖြစ်ပေါ်ခဲ့ရပါတယ်။အယုဒ္ဓယမြို့တွင်ရှိဖျားကြောင်အဆောက်အအုံ40ဗုဒ္ဓဘာသာဖျားကြောင်များနဲ့ထိမ့်မဲ့ကြောက်တိုင်များလည်းရင်းနှီးမြုပ်မှုခံခဲ့ရတယ်လို့မြို့တော်ရဲ့အုပ်ချုပ်ရေးကဆိုထားပါတယ်။ပေါင်လယ်ကနေလေပင်ထိရောက်အောင်ရေလွှမ်းမိုးနေတာကြောင့်လှေများဖြင့်သာအသွာလာပြုလုပ်နေရတာပဲဖြစ်ပါတယ်။စနစ်တာအတွင်းမှာအကြီးဆုံးရေကြီးရေရှမ်းမှုဖြစ်တယ်လို့တာဝန်ရှိသူတူကပြောပါတယ်။ထိုင်းနိုင်ငံရဲ့တိုင်းနယ်ပြည်နယ်86ခုရှိတဲ့အနက်တိုင်းနယ်ပြည်နယ်32ခုတို့မှာရေလွှမ်းမိုးမှုဖြစ်ပေါ်ခဲ့ရတာကြောင့်ထိုင်းအာဏာပိုင်တွေကရေလွှမ်းမိုးမှုသတိပေးချက်များကိုထုတ်ပြန်ထားရပါတယ်။ရေလွှမ်းမိုးမှုကြောင့်လူဦးရေ3သိန်းကျော်နဲ့အိုးအိမ်များကိုထိခိုက်ခဲ့ရပြီး9ဦးသေဆုံးခဲ့ရတာဖြစ်ပါတယ်။ပြီးခဲ့တဲ့ဗုဒ္ဓဦးနေ့ကအထိယုဒ္ဓယမြို့အပါအဝင်တိုင်းနယ်ပြည်နယ်16ခုထိရင်းနှီးမြုပ်နေဆဲဖြစ်ပြီးအပူပိုင်းမုန်တိုင်းတစ်ခုကလည်းနောက်တစ်ပတ်အတွင်းနိုင်ငံရဲ့အရှေ့မြောက်ဘက်သို့ရောက်လာနိုင်ခြေရှိနေတယ်လို့အာဏာပိုင်တွေကသတိပေးထားတာလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနေ့တာသတင်းများစုစည်းတင်ဆက်မှုစီစဉ်ကိုတင်းလန်နေမှာတောက်ကြနေသည့်ညနေ6:00နာရီခွဲအချိန်မှာတင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်